ตั้งใจไม่เอาแล้วมึงก็ลาบ้าฟูบิกิกิชันเนมาเปลี่ยนเลยจูจูมาเลยเนาะแกจะเนาะดีจะเข้ามาเนาะไอ้ยังไอ้ยาราซีเดสเปลี่ยนเท่าเลยจะเนาะท้องยาต่อมาพี่ป่าเลยเนาะดีไอ้ท้องนี่เลยจะเนาะเงี้ยเงี้ยท้องซ่านี่เด้อันมีท้องไปได้นี่แหละพี่ป่าเลยบ่เนาะแกตั้งใจไม่เอาอันเลยดีกูไล่ลงจี้จี้จ้าบ้าเนาะปรามาอุจจาระโรดีเซปเปลินดีบ่เนาะจันโรท้องยาเอาด้วยกูเอาบ่เนาะจันโรตามอยู่เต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 ลีดีจันโรปะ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 ดีลีบามะเนาะไอ้ยังแลล้วยกูยูชิมาเลยเนาะပြီးရင်ကျွန်တော်တို့ငရုတ်တီအနီပေါ့နော်ငရုတ်တီအစိမ့်ထည့်ပါမယ်နော်အနီတောက်တွေကျွန်တော်တို့ခက်ဆက်ဆက်စားခြင်းများများလေးထည့်ပေးပါနော်ဒါမဲ့အနည်းငယ်ပဲထည့်ရပိုကောင်းပါတယ်နော်ပြီးရင်ကျွန်တော်တို့အစောကပပပပလီးရတဲ့ဆပ်ပလင်လေးတွေကိုကျွန်တော်တို့ညက်အောင်ပေါ့နော်ကျွန်တော်တို့ထောင်းပေးရမှာဖြစ်ပါတယ်နော်ตามอยู่ညက်เอาบ่เนาะอกลอโอ้จนเราညက်ตวายเอาจนเราย่อพี่รอท่องไปบ่เนาะညက်พี่สุรุษิจนเราอย่าตาหมออเนงแห่แท้บ่แม่เนาะพี่ยินซาลีอเนงแห่แท้บ่แม่พี่ยินจนเราตะพันเปลี่ยนพี่รอท่องไปบ่เนาะအားလုံးညအောင်ထောင်းပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ပကံတစ်ခုတွေမှာကျွန်တော်တို့ထည့်ပေးလိုက်ပါတော့ပြီးရင်တော့ကျွန်တော်တို့စီလေးနဲ့ပေါ့နော်ကျွန်တော်တို့စီလေးနဲ့စိမ်းထားပေးလိုက်ပါတော့ပြီးတော့ကျွန်တော်တို့တရက်နှစ်ရက်လောက်နေပြီလို့ဆိုလို့ရှိရင်ကျွန်တော်တို့ထားစားမယ်ဆိုလို့ရှိရင်အရင်လဲအရတာရှိပါတယ်เนาะစီစိမ့်ပြီလို့ဆိုရင်ကျွန်တော်တို့သူ့ကိုတရက်လောက်ဖြစ်ဖြစ်ပေါ့เนาะကျွန်တော်တို့သူ့ကိုစီနှက်ပြီးတော့มาစားပေးပါเนาะအဲ့ဒါဆိုလို့ရှိရင်အရင်အရတာရှိတဲ့ဆပ်ပလင်ထောင်းလေးရပါပြီเนาะကဲတငယ်ချင်းများလဲအိမ်မှာပဲလိုက်လှုပ်ဆန်းချင်းကြီးကြီးရပါเนาะအရင်အရတာရှိပါတယ်เนาะ